ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လူပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်စင်ဆက်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီနေ့မှာတော့ရှင်နေဝင်ဖြစ်စီကိုမြင်လိုက်တာနဲ့ပိတ်ကလေးတွေကဖရိတ်တွေပြီးစိတ်ကူးရင်တိုက်ကြတယ်ဆိုတဲ့အကြောင်းစိတ်ဝင်စားခွင့်ရောက်တင်ဆက်ပေးချင်ပါတယ်အဲ့ဒီအကြောင်းမပြောခင်အလုံးသိထားတဲ့ကွန်ဆာစီရဲ့နောက်ဆက်တွဲအကြောင်းရများအကြောင်းအရင်တင်ဆက်ပေးပြစီရှိအရာပေးပါမယ်ရှင်နေဝင်ဖြစ်စီကိုမြင်လိုက်တာနဲ့ပိတ်ကလေးတွေကဖရိတ်တွေပြီးစိတ်ကူးရင်တိုက်ကြတယ်ဆိုတဲ့အကြောင်းစိတ်ဝင်စားဖို့တင်ဆက်ပေးမှာမို့အဆုံးထိကြည့်ကြပါရှင်။ကိုစားတီရဲ့နောက်ဆက်တွဲအကြောင်းအရာများနှာခမ်းတီရဲ့လက်ဖြေခြင်းသလား Shop 92နဲ့တရားစားလို့ရွှေနောင်နောင်နဲ့ပြောနေရသလိုကျမတို့နိုင်ငံပါဝင်အာရှနိုင်ငံတော်တော်များများမှာကိုစားလုံးနေရနေတဲ့အာဂေါင်တီလေးတွေရောမြင်နေကြမြင်ဝင်နေတဲ့ကတခုပါပဲ။ကိုရရဲမှာပြန်တော်အဖြစ်တော့ကိုညီကိုကြိတ်ပြီးတော့ထဲတယ်ကိုရွယ်ပါမယ်ပြီးတော့တခြားကိုရောလိုရဆေးရွယ်ကြီးတို့နှက်စိတို့နှွေတို့တို့အဆောင်ရှိတဲ့ဖြစ်ထဲပြီးဝါကြပါတယ်ကိုစားတာမကောင်းဘူးလို့ပြောရင်သူပြိတက်ကကိုစားရင်အိမ်ကပြေတဲ့တို့တွေ့မလေးဘူးကောင်းမောင်းနေရင်ကိုလီဝါထားမှအာယုံကောင်းကောင်းဆိုင်နိုင်တာလို့ပြန်တွေ့ပါလိမ့်မယ်အဲ့လိုဖြစ်စေတဲ့အကြောင်းရင်းကကိုသေးတဲ့မောင်တဘာဝအတိုင်းဖော်ဝင်တဲ့အေကလိုက်ချက်ပေါင်းတွေကအရီနလင်ဟော်မုန်းကိုထွက်စေတာကြောင့်လို့ယူဆလို့ရပါတယ်ဒီဟော်မုန်းကလူကိုလန်းစေပြီးနေထိုင်လို့ခေါင်းတော်တယ်လို့ဖြစ်စေပါတယ်ကမ္ဘာ့သမိုင်းဖွယ်စေ WHO ကကိုသေးကိုနီကိုတင်အရက်ကဖေးနှုန်းနဲ့အတူတူစိတ်ပိုင်းဆိုင်ရာဆွေးနွေးစေတော့အရာဖြစ်အောက်ဆုံးဖွဲ့တမန်ထားတာတွေ့ရပါတယ်။ကိုသိနဲ့ကိုရင်မကောင်းတဲ့အာနိသင်လေးတွေနဲ့ရှိပါတယ်။မြမတိုင်းစေရီတွေမှာကိုရွယ်ဟောင်းအရေးပါတဲ့ပေါဝင်ပြည်စီတမျိုးလေးဖြစ်တယ်လို့ဆိုပါတယ်။အစာချိန်လေးတွေကရရနဲ့ဆိုကိုကခွဲပြီးတယ်။အနာသက်တာကိုမြင်စေတယ်။ရောင်ရည်နေတယ်။အနာရင်းနေတဲ့အနာတွေကိုကိုရွယ်အောင်လာရင်အယောင်သာသွားတယ်။အပူကန်နေရင်ကိုရွက်လေးအုံထားပေးတာတို့စပိတ်တန်ချင်ရင်ကိုယူနေဆွဲတာတို့ဟာမြမလူမျိုးတွေအတွက်စေဘဝင်အတုံးမျိုးလေးရှိကြပါတယ်ဒါပေမဲ့ကိုစားတဲ့လူတွေကလည်းကိုရရဲမှတခြားစိတ်လေးတွေထဲမှစားထတာတို့ဆက်လက်လေးကလည်းမပြတ်ဘူးတွဲတောင်းလိုက်တဲ့တည်တော့အရက်ကလေးနဲ့တောင်းနေရင်ကိုရလေးဝါနေရမှာတို့ကိုကိုအဆက်မပြတ်စားတော့အကြတဲ့ငုံထားတော့မထွေးထုတ်ပဲမြူထားတော့စတဲ့အဖြူမူတွေဟာယောဂဖြစ်စေတာပါပဲကိုစားခြင်းအဖြစ်အာခေါင်ခေဆောင်ဥမာကြီးခေဆောင်စီကြောင်တဲတော့အစာရှိတဲ့ဖြစ်ယောဂရီဖြစ်နိုင်နေဆိုတာကတော့ပရိသတ်တို့ခဏခဏမြင်နေရတာဖြစ်ပြီးလို့သူမိပြောမနေတော့ပါဘူးအရင်ခေတ်တွေတော့ကလည်းစခဲ့တာပဲတို့အဖွာဆုံးတော့မရှိတော့တာတော့ကိုလေးပြုံထားတော့ဖာယောဂါမှမဖြစ်ဘူးလို့တော့ပြန်မငြင်းပါနဲ့ဒီခေတ်မှာကိုပင်မကလေးကပိုးသက်စေအကျဉ်းချံပါလာနိုင်တဲ့ဖြင့်ကိုသိကိုအပြောင်းများထောက်လောက်လာတဲ့ခေါင်းတာချီခံရလို့စပါပါတဲ့တပောင်းတွေနဲ့ဖျန်းနာလိုပါလုံလာတဲ့အတွက်အရင်ခေတ်ကတပ်ပူအနေရရှိပါတယ်ကိုရွယ်တွေဆိုရင်လည်းနိုးနာမြန်တဲ့အတွက်ကြောင့်တပောင်းဝမဟုတ်တဲ့နည်းလမ်းတွေနဲ့တာချီခံအောင်လုပ်တာတွေရည်ပြန်ပြီးစုံထိုင်နေအောင်လုပ်ပေးရတဲ့အတွက်မှုပေါင်းနိုင်ပါသေးတယ်။တခြားစိတ်နဲ့စိတ်ရည်ကြီးတွေထိစားခြင်းအောင်ဖြစ်လေလူကိုဆွဲလန်းစေနိုင်တဲ့အတွက်ကြောင့်တတ်နိုင်ရင်တော့မစားတာကောင်းဆုံးပါပဲ။ဆက်လက်ပြန်ဖို့ကိုးစားတာမျိုးနဲ့မလုပ်ကြဘို့တိုက်တော်လိုပါရင်တော့ဆက်လက်ပြီးတော့ရှင်တို့ရဲ့ဖြစ်စီကိုမြင်လိုက်တာနဲ့ပိတ်ကလေးတွေကဖရိတ်တွေပြီးစိတ်ကူးရင်တိုက်ကြကလေးဆိုတဲ့ကြောင့်စိတ်ဝင်စားဝင်ရတင်ဆက်ပေးခြင်းပါတယ်။ရှင်တို့ရဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးကျမတို့မိခလေးတွေပါရီတွေ့မိတယ်လေသိချင်နေကြတယ်မလားရှင်တို့ရဲ့ဖြစ်စဉ်ကိုမြင်လိုက်ချိန်မှာ
ကျမတို့တွေ့မိတဲ့အထွေကတော့နှစ်ယောက်သားချစ်ထင်တော်မူတဲ့တည့်ရင်အောက်ပိုင်းကိုချွတ်ချလိုက်တဲ့အချိန်မှာမိန်းကလေးရဲ့စိတ်ထဲမှာဘာရီစဉ်းစားမိလဲဆိုတာကိုသိပါသလားဒီကိစ္စကိုဖြေရှားဖို့အတွက်အမျိုးသမီးရဲ့အထွေချုံကိုမေးမြန်းအဖြေရှားထားတာရှိပါတယ်သူတို့ရဲ့ဖြေတွေကတဲ့ကိုစိတ်လုံးရှားသွားစေနိုင်ပါတယ်ခရဲရောင်ဖြေနေတာရာချားတရားဝင်ပစ္စည်းကခရဲရောင်ဖြေနေတာမျိုးကိုဖြေရခဲ့ပါတယ်ဒါကအယံကိုစိတ်ပါနေလို့ဖြေနိုင်ပါတယ်တာမျိုးကသဘောကျစရာကောင်းနေလို့အသက်25နှစ်ပဲအမျိုးသမီးတဦးကဖြေထားပါတယ်ပို့ခွင့်ပို့ဝင်တစ်ခုလုံးအရင်တည်းပဲအပြာဝိုင်းကြီးမားနေတာမျိုးဖြစ်ပါတယ်ဒီလိုလိမ့်တဲ့မျိုးကမိန်းကလေးတွေအတွက်ထုတ်ခဲ့တဲ့ခံစားမှုတွေကိုဖြစ်စေတဲ့အတွက်အယံကောင်းပါတယ်လို့ဆိုကြပါတယ်အမွေတို့မိန်းကလေးတွေကတဲ့ပြစီတဝိုင်းမှာအမွေမြင့်နေအယံထူနေတာကိုမကြိုက်ကြပါဘူးလိမ့်တဲ့ကိုရှည်ရည်ဆွဲထက်သိငယ်သွားတယ်လို့ထင်ရပါတယ်။ဒါကြောင့်အမွေကိုခယူဆက်ဖို့လိုပါတယ်။တန်ရှိမှုတန်ရှိကြပါပြီ။အနေတော်အရွယ်စားနဲ့အရှိရှိတာမျိုးကိုတော့တောင့်တတကြပါတယ်။အနတ်တန်လေးကောင်းတာမျိုးကိုမျှော်လင့်တကြပါတယ်။အကောင်ဆုံးအရွယ်စားပုံမှန်အရွယ်စားပဲရှိလို့စိတ်ရောင်းငယ်တကြတာကယောက်ျားလေးတို့ရဲ့တစ်ဖက်တမ်းအမြင်ပဲဖြစ်ပါတယ်။မိန်းကလေးတွေကတော့ဒီအရွယ်စားမျိုးကိုပဲအကောင်ဆုံးလို့ယူဆထားတတ်ကြပါတယ်။ပုံမှန်ချိန်မှာတတိလီလို့ထင်ရပေမယ့်စိတ်ကြွာလာပြီးထောင်ပန်လာချိန်မှာမှကြီးလာတာမျိုးပါ။ဒါမျိုးကိုလည်းစိတ်ဆောင်မှုတစ်ခုလုံးထင်တတ်ကြပါတယ်။ကောက်ခွေးတင်ပြစီကောင်အနေငယ်ကောင်းနေလို့အာမငယ်ပါနဲ့။သူ့လုပ်ပေးနိုင်တဲ့တရားမှုတွေရှိတဲ့အတွက်ပိတ်ကလေးတွေစိတ်ဝင်စားကြပါတယ်။တတုံအရွယ်စားကြည့်လို့တာမျိုးကိုစုံလို့ထင်တာပါ။ဒီလိုပစ္စည်းမျိုးကိုတွေ့ရင်မိန်းကလေးတွေကနာကျင်မှာကိုကြောက်တတ်ကြပါတယ်။အပူပြောခြင်းတချို့ယောက်ျားလေးတွေကသူတို့ရဲ့ပစ္စည်းတွေစားနေအိမ်ဟာတွေဆန်းဆောင်ရေးကိုချဲ့ကားပြီးပြောတတ်ကြပါတယ်။တကယ်တူနေတဲ့အခါပြောတတ်လို့မဟုတ်ခရင်မိန်းကလေးတွေအတွက်စိတ်ပြည့်စရာဖြစ်သွားတတ်ပါတယ်။ဒါကြောင့်အပူတွေမပြောပါနဲ့နော်။လက်တွေတက်သေးပြပြီးတော့အကောင်းဆုံးပါပဲနော်။ဒီကနေ့တင်ဆက်ပေးခဲ့တဲ့ကြောင်းလေးကိုတော့ဒီမှာပဲခေတ္တရည်နာဝေပြုပါရှင်။နောက်တစ်လေကျမတို့ channel ကနေဘုသူတ္တဖြစ်စေမယ့်ကြောင်းလေးတွေကိုပြည့်စုံတင်ဆက်ပေးမှာမို့စောင့်မျှော်အားပေးကြပါအောင်ရှင်။ကြည့်ရှုဝင်ပေးခဲ့ကြတဲ့ပရိသတ်တရားစီစီကိုကျေးဇူးတူပဲတင်ရှိပါရရှင်။